ရှိပါကြီးရိုင်းဟာ QTV ဆိုရယုံမြင့်တန်ကြားဌာနတစ်ခုကကင်မရာတမားတစ်ယောက်ဖြစ်ပါရင်သူ့ရဲ့အဖေကသူ့ကိုနိုင်ငံရေးတမားဖြစ်စေရှင်ပေမဲ့သူ့အတွက်နိုင်ငံရေးစွာကအမိုက်လို့မြင်တာကြောင့်သူကနိုင်ငံရေးလောကကိုလုံးဝမကြိုက်ပါဘူး။တခြားတစ်ဖက်မှာဆိုတော့သူ့ရဲ့အမေကယုံမြင့်တန်ကြားအဖွဲ့သားတယောက်အနေနဲ့သူ့ရဲ့အလို့အတွက်အရန်ကိုဂုဏ်ယူနေပါရင်ဇလန်ကိုအတူချုံပြောမယ်ဆိုတော့ရှိပါကြီးဟာသူ့ရဲ့လုပ်ဖို့ကန်ဖက်တီပီအဖွဲ့သားနှစ်ယောက်ဖြစ်တဲ့တပ်ပီနဲ့ဟာမီလာတို့ကိုအိန္ဒိယဝန်ကြီးချုပ်မလာရှာဟမ်ရဲ့လှုပ်ရှားမှုတွေကိုဖော်ထုတ်ဖို့တာဝန်ပေးခဲ့ပါတယ်။သူ့ရဲ့ဦးဆောင်မှုအောက်မှာဘီရိုကရေစီကိစ္စတွေကကောင်းကောင်းမအောင်မြင်မနဲ့သူနဲ့သူ့ဝန်ကြီးဝန်အပါအဝင်အစိုးရရဲ့ကန္တာအလုံးမှာအကျင့်ပြတ်ချစားမှုတွေဖြစ်ပွားခဲ့ပါတယ်။သူ့ရဲ့အသွင်ရေးမှုဘန်ဆင်ဟာဝန်ကြီးချုပ်ရဲ့ဆန္ဒကိုလိုက်နာဖို့သူ့ရဲ့ကြံစားမှုတွေကိုကျော်လွန်ပြီးအတင်းအကျပ်ခိုင်းစေခံခဲ့ပါတယ်။အဲ့ဒီနေ့မှာပဲရှာဟမ်ကသူ့ရဲ့မဲဆွယ်စည်းရုံးရဲ့အတွက်ရောတချို့ကိုအလဲတွားကလူတယောက်ကရုတ်တရက်သူ့ကိုလက်ဆွဲနှုတ်ဆက်ရှင်ခဲ့ပါရင်အဲ့ဒီအခါမှာတော့သူ့ရဲ့ပင်ကိုယ်ဆဲအမှန်ကိုမြင်နိုင်သွားခဲ့ပါရင်ပထမတော့သူနဲ့လက်ဆွဲနှုတ်ဆက်ဖို့ငင်းဆိုခဲ့ပေမဲ့သူ့ရဲ့ကားထဲကိုရောက်တဲ့အခါမှာတော့အဲ့ဒီလူကိုချက်ချင်းပြန်ခေါ်ပြီးအဲ့ဒီလူရဲ့လက်ကိုငှက်ကကားပတင်းပေါက်နဲ့ထိခိုက်စေခဲ့ပါရင်အဲ့ဒီနောက်ရှိပါကြည့်နဲ့သူ့တငယ်ချင်းတွေကသူ့ရဲ့အနောက်ကိုလိုက်လာကြပြီးသူကတခြားရွာကိုဆက်သွားခဲ့ပါရင်လွန်ရက်ရှိမှာရှာဟမ်ကတော့ပင်ယရှိတယောက်လိုမျိုးပြုတ်မှုလျက်လက်ရှိလမ်းမီဖောက်လို့ရင်းနဲ့ပတ်သက်ပြီးကန်ထရိုက်တာကိုမိခဲ့ပါရင်လွန်ခဲ့တဲ့တနေ့လောက်ကတက်ဆင်ပြီးပြီလို့ကန်ထရိုက်တာကပြောပေမဲ့ရုတ်တရက်မာနေဂျာဆိုတဲ့မိန်းကလေးတယောက်ရောက်လာလျက်ကန်ထရိုက်တာပြောတာကိုငင်းဆန်လိုက်ပါရင်အမှန်တော့လမ်းမီဝေကိုမတက်ဆင်ရသေးပဲနဲ့လက်ဆင်မီကလည်းမရသေးပါဘူးဒါကိုကြားတဲ့အခါမှာတော့ရှာဟမ်ဟာကန်ထရိုက်တာကိုမီးပေးဖို့ပြောလိုက်ပါရင်ဝန်နေဆရာကရှာဟမ်ဟာမိမိအကျိုးအတွက်လက်ဆင်မီကိုတုံးလို့တာကြောင့်လေအကြမှာမီးပြန်ဖြတ်ဖို့ကန်ထရိုက်တာကိုပြောခဲ့ပါရင်ကန်ထရိုက်တာကရွေးကောက်ပွဲမှာသူ့ရဲ့မဲဆွယ်စည်းရုံးရေးအတွက်ချာဟမ်ကိုအကြီးမားဆုံးပါဝင်ကူညီသူရဲ့အထက်ကတယောက်ဖြစ်တဲ့အကြောင်းသိလိုက်ရပါရင်အဲ့ဒီနောက်ပိုင်းမှာပဲမြို့လယ်မှာကျောင်းသားတစုကလိုင်းကားစီးဖို့စောင့်နေကြပါရင်အဲ့ဒီနောက်ဘတ်ကားကလည်းမတ်တိုင်ကနေဖြတ်သွားပေမဲ့မရက်ပါဘူးကျောင်းသားဝေကပြေးလိုက်ပြီးလမ်းဆုံမှာတားလိုက်ကြပါရင်ကျောင်းသားဝေဘတ်ကားအထက်အသင်းဝင်ခဲ့ပေမဲ့ရင်မောင်းကတော့တားစီးလိုက်ပြီးတွန်းလိုက်လို့ကျောင်းသားတယောက်ပြုတ်ကျကာကတ္တရာလမ်းနဲ့ခေါင်းရိုက်မိသွားခဲ့ပါလေ။အဲ့ဒီအဖြစ်ဖြစ်ကြောင့်ចောင်းသားအလုံးတို့ကထွက်သွားခဲ့ရပြီးအဲ့ဒီနေရာမှာဗယံပတဝေဖြစ်လျက်ရင်ကျော်ပိတ်ဆို့ပြီးပိုဆိုးလာခဲ့ပါလေ။အဲ့ဒီမှာရှိနေခဲ့တဲ့ရှိပါကြီးကဒီအဖြစ်အပျက်ကိုချက်ချင်းမှတ်တမ်းတင်ပါလေ။လူစုလူဝေးကပုံများလာခဲ့ပြီးတော့ရင်ကျော်ပိတ်ဆို့မှုတွေကဆက်လက်ဖြစ်ပွားလာရပါလေ။ရဲမှုရှိနေပေမဲ့လည်းသူကဘာမှမလုပ်နိုင်ခဲ့ပါဘူး။အဲ့ဒီနောက်ဝန်ကြီးချုပ်ကိုဖုန်းဆက်လျက်တကကုလုပ်ဖို့ခွင့်ပြုချက်တောင်းဆိုခဲ့ပါလေ။ထိုင်လန်ဆရာကောင်းတာကတော့ရှာဟမ်ဟာသူ့ကိုဘာမှမလုပ်ဘဲအရာအားလုံးကိုဒီအတိုင်းလွတ်ထားလိုက်ဖို့ပြောပါလေ။သူရဲ့မဲဆွယ်စည်းရုံးရေးမှာနှစ်ဖက်စလုံးကအရေးကြီးတယ်လို့သူကပြောပါရီးဘတ်ကားဒရိုက်ဘာကသူ့ပါတီပိုင်အများပြည်သူတည်ယူပို့ဆောင်ရေးကမ္ပဏီကအလုပ်တမားတယောက်ဖြစ်ပြီးတော့ကျောင်းသားဝေကတူထောက်ခံတူတွေရဲ့အဓိကအစိတ်အပိုင်းဖြစ်ပါရီးသူကမဲဆွယ်စည်းရုံးရေးကိုများစွာအကျိုးတယောက်စီလို့ဘယ်ဖက်ကမှမပါရှင်ပါဘူးဘမ်ဆေဟာသူ့ကိုအကြံပေးဖို့ကြိုးစားပေမဲ့သူကတော့လုံးဝကိုခွင့်မဆိုင်ပါဘူးသူကအဓိကယုံကိုပို့ဆိုးစီခဲ့ပါရီးတယောက်ကိုတယောက်တိုက်ခိုက်ရတာငင်းဝေးလာရင်တော့နောက်ဆုံးမှရက်သွားကြလိမ့်မယ်လို့ဘမ်ဆေကတော့ပြောပါရီးတဖက်မှာတော့ရှိပါကြည်ဟာအဖြစ်အပျက်ရဲ့အရေးကြီးတဲ့အခိုက်အတန့်တွေကိုမှတ်တမ်းယူနိုင်ခဲ့ပါရီးစူပိုအောင်ကြွမှုကိုမှတ်တမ်းတင်နေတော့မှပဲကြောင်းသားတယောက်တတိလျက်ပြီးလဲလောင်းနေတာကိုတွေ့ရပါရီးအဲ့ဒါနဲ့ပဲရှိပါကြည်ကနီးဆက်ရဇေယုံစီပို့ဖို့အတွက်ကူညီခဲ့ပါရီးသူ့ရဲ့ကျေးဇူးနဲ့ပဲဒီလူကိုကယ်တင်သွားနိုင်ခဲ့ပါရီးသူ့ရဲ့ကောင်းဆန်တဲ့လောရက်ကိုတပ်ပြီးကမှတ်တမ်းတင်ထားနိုင်ခဲ့ပြီးတော့နိုင်ငံတော်ဝန်မှာပြန့်နှံ့သွားခဲ့ပါပြီးရှဟမ်ဂရိုင်းကသူ့ရဲ့ကောင်းဆန်တဲ့လောရက်အတွက်ဆုရှိမြင့်ခဲ့ပါရီးသူ့ရဲ့အပြုမှုကိုလူပိုင်းကသဘောကျနေကြပြီးတော့အထူးသဖြင့်ရှဟမ်ရဲ့မဲဆွယ်စည်းရုံးရေးကာလအတွင်းမှာရှိပါကြည်သွားလဲခဲ့တဲ့ယူဝါကမင်းကလေးမန်ဂျာရီဖြစ်ပါရီးအဲ့ဒီအချိန်မှာသူ့ရဲ့ယုံမှဆိုတော့ရှိပါကြည်ကအလုပ်အတွက်အကြီးတန်းတရင်ထောက်အဖြစ်ရထူတိုးခံခဲ့ပါရီးသူ့မန်ဂျာရီရဲ့ယူဝါကိုသွားလဲပြီးကြတဲ့ကအထူးသဖြင့်သူမရဲ့မျက်နှာကိုပုံရိုက်နိုင်ခဲ့လို့သူမအကြောင်းပဲဆက်သွေးနေမိပါရီသူမအကြောင်းကိုဆက်သွေးနေမိတာကြောင့်ရွာကိုပြန်သွားကသူမနဲ့တွေ့ဖို့ဆုံးဖြတ်လိုက်ပါရီအချိန်ကြာလာတာနဲ့အမျှသူတို့ရဲ့ဆက်ဆံရေးဟာနီးကပ်လာခဲ့ပြီးနောက်ဆုံးမှာတော့ရှိပါကြီးကသူမကိုလက်ထပ်ခွင့်တောင်းတဲ့အထိရဲတင်းလာခဲ့ပါရီကမ္ဘာကောင်းစွာနဲ့ပဲသူမရဲ့အဖေကငင်းဆိုခဲ့ပြီးတော့သူ့ရဲ့သမီးကိုနိုင်ငံအဝန်ထမ်းနဲ့ပဲလက်ထပ်စေရှင်တယ်လို့ပြောပါရီတနေ့ရုံးမှာအက်ဒီတာချုပ်ကရှိပါကြီးကိုခေါ်ပြီးရုံးမြင့်တန်ကြားဌာနကသူ့ကိုတီးတန့်ဓာတ်ရိုက်ရှိုးတစ်ခုအတွက်ကန့်လန့်ခဲ့ပြီးတော့ပထမဆုံးထုတ်လွှင့်မှုအနေနဲ့ဝန်ကြီးချုပ်ကိုဂရိုင်းအင်တာဗျူးရမယ်လို့ပြောပါရီးအရင်ကဓာတ်ရိုက်ထုတ်လွှင့်မှုမှာတခါမှမလုပ်ဘူးရာကြောင့်ဒီအကြောင်းကိုသိလိုက်ရတော့တော်တော်လေးကိုအံ့အားသင့်ခဲ့ပါရီးအဲ့ဒီအပြင်သူအင်တာဗျူးရမယ်လူကလည်းတခြားသူမဟုတ်ဘဲနဲ့တိုင်းပြည်ရဲ့နံပါတ်1ဝန်ကြီးချုပ်ဖြစ်လို့နေပါရီးကျေးဇူးတင်စရာကတော့အက်ဒီတာချုပ်ကသူ့ကိုလှုပ်ဖို့အတွက်စီယုံခဲ့ပါရီးနောက်ဆုံးမှာတော့စောင့်မျှော်နေတဲ့နေ့ကိုရောက်လာပါပြီရှိပါကြီးဟာစိတ်လုံရှားနေတော့ပဲဖြစ်ပါရီးသူ့ရှိုးအတွက်ပြီးပြည့်စုံစေဖို့အမှန်အရှိမှလေ့ကျင့်ပါရီးရှာဟမ်ဟာနောက်ဆုံးမှာတော့တီမီဌာနစီရောက်လာပြီးဒါရိုက်ထုတ်လွှင့်မှုကိုစတင်ပါရီးရှိပါကြီးကရှိုးပွဲကိုချောမွေ့စွာစတင်ခဲ့ပြီးတော့မဲဆွယ်ကလအတွင်ဂတိပြုထားတဲ့ဝန်ကြီးချုပ်ရဲ့အစီအစဉ်တွေနဲ့ပတ်သက်ပြီးဝန်ထဲဆရာကလက်တွေ့အကောင်အထည်မပေါ်ခဲ့တာဝေးအတွက်မိခွန်းတချို့စတင်မေးမြန်းပါရီးရှာဟမ်ဟာသူ့ဝန်ကြီးချုပ်အဖြစ်ရွေးကောက်တင်မြှောက်ခံရတဲ့ကနိုင်ငံအတွင်းမှာရှိတဲ့အမိသားစုတိုင်းဟာအိမ်တိုင်းမှာ TV ရှိလာပြီးရွာတိုင်းမှာလည်းတယ်လီဖုန်းကွန်ရဲ့အင်တာနက်လိုင်းတွေရလာပါတယ်လို့ပြန်ဖြစ်ပါရီး
လူဝိုင်းကကိုပိုင်ရင်းနေစီးနိုင်ကရှောက်ပတ်တဲ့ဖနက်ကိုစီးနိုင်တယ်လို့မျိုးနာမည်ကြီးမက်ဒေါ်နယ်မှာတော့မှစားတောက်ရတာကိုခံစားဖူးခဲကြတယ်လို့ဆိုပါရင်ဒါဝေကလူအတိုင်းဝိုင်းမှာကြုံတွေ့နိုင်တဲ့တိုးတက်မှုများစွာအထက်ကအနေငယ်သာဖြစ်တဲ့ကြောင့်သူကတုံ့ပြန်ပါရင်ရှိပါကြီးဟာဒီအရာကိုငင်းဆိုခဲ့ပြီးတော့အမှန်တရားကဝေးကွာနေတယ်လို့ပြောပါရင်နိုင်ငံကလက်ထမအများစုကအငတ်ဘေးကြုံနေရပြီးတော့မက်ဒေါ်နယ်မှာစားဖို့နေတဲ့တာတနည်းကိုထမင်းနဲ့နတ်တော်မှမစားနိုင်ကြပါဘူးအလုတ်တမောင်းကြီးကဘာရင်ကိုမှမတုံးနိုင်ကြပဲနဲ့ပူပြင်းတဲ့နေရောင်အောက်မှာပြပြန်ပန်အလုတ်ပို့လုပ်နေရပါတယ်ချမ်းသာတဲ့လူတွေကပူချမ်းသာလာကြပြီးတော့ဆင်းရဲတဲ့လူတွေကပိုလို့တော့ဆင်းရဲလာကြတာဖြစ်ပါရင်တတော်များကသူတို့မိသားစုကိုထောက်ပံ့ဖို့တရောင်းစားတောင်ဖြစ်လာကြပါရင်ရှာဟန်မှာသူ့ရဲ့တိုင်းပြည်ကိုဦးဆောင်ပြီးကြတဲ့က GDP 60%ခန့်တိုးလာတယ်လို့ပြန်ဖြစ်ပါရင်နိုင်ငံရဲ့ GDP တိုးလာတဲ့အကြောင်းကိုရှီဘာကသဘောတူခဲ့ပြီးတော့60%ခန့်တိုးလာတဲ့ဒေတာနှစ်ခုကြောင်ဖော်ပြခဲ့ပါရင်ဒါပေမဲ့1နဲ့10ကောင်းတာကတော့ရာဆိုးမှုနှုန်းကလည်းမြင့်တက်လာပါရင်GDP တိုးလာပေမဲ့လည်းအလုတ်တမအများအပြားရဲ့ဝင်ငွေကတရက်မှာ3ရူပီသာရရှိနေခဲ့ပြီးဒါကအလွန်ကိုနည်းပါးတဲ့အရေးအတွက်ဖြစ်တဲ့အကြောင်းရှိပါကြည့်ကတော့ဖော်ပြခဲ့ပါတယ်ရှာဟမ်ကငင်းဆိုခဲ့ပြီးအရင်ဦးဆုံးခိုင်မာတဲ့အချက်လက်တွေကိုစုဆောင်းဖို့ရှိပါကြည့်ကိုပြောကြားခဲ့ပေမဲ့ရှိပါကြည့်ကသူ့ရဲ့ထုတ်ပြန်ချက်တွေနဲ့ပတ်သက်လို့သူတွေ့ရှိထားတဲ့အစီရင်ခံစာများစွာကိုထုတ်ပြခဲ့ပါတယ်သူကအင်တာဗျူးအတွက်ကောင်းကောင်းပြင်ဆင်လာပုံလည်းရပါတယ်သူရဲ့လေ့လာမှုအရကမ္ဘာ့ဘဏ်ကအစိုးရကိုပေးခဲ့တဲ့ချင်းငွေအများစုကိုဝန်ကြီးတွေကသုံးစွဲခဲ့ပြီးတော့အိန္ဒိယအတွက်နောက်ထပ်ချင်းငွေကိုကမ္ဘာ့ဘဏ်ကငင်းဆိုခဲ့တယ်လို့သူကတော့ပြောပြပါတယ်ကမ္ဘာ့ဘဏ်ဟာလက်ရှိမှာဆိုရင်နိုင်ငံအတွက်စတင်ဇရက်နေတယ်လို့ရှာဟမ်ကပြောပေမဲ့ဆက်မေးတဲ့အခါမှာတော့ရှင်းပြလို့မရတဲ့အကြောင်းပြောပြပါတယ်ရှင်းပြရတာကရှုပ်ထွေးလွန်းတဲ့အတွက်လူမှုအတိုင်းအဝိုင်းကိုရှင်းပြတာပိုအဆင်ပြေမယ်လို့သူကပြောပါတယ်ရှိပါကြည်ကလူအဖွဲ့အစည်းအလုံးဟာသူ့ကိုကိုပိုင် TVW ကနေကြည့်နေကြတာကြောင့်ဒီ show မှာရှင်းပြလို့ရတဲ့အကြောင်းပြောလိုက်ပြီးရှင်းပြဖို့အဆင်ခွာလိုက်ပါတယ်အဲ့ဒီနောက်ရှိပါကြည်ဟာဆက်လက်ပြီးဝန်ကြီးချုပ်အဖြစ်အရွေးမခံရခင်နောက်ဆုံးအလုပ်အကြောင်းရှာဟမ်ကိုမိခဲ့ပါတယ်ရှာဟမ်ကသူဟာလက်ထမအဖြစ်လုတ်ကင်ခဲ့တဲ့အကြောင်းပြန်ဖြစ်ပါတယ်အဲ့ဒါနဲ့ပဲရှိပါကြီးကလက်ထမတရားအဖြစ်လုတ်ကင်ရကနေဘလောက်အထိစုဆောင်းငွေရခဲ့တာလဲလို့မိခဲ့ကရှာဟမ်ကတလကိုရူပီ1100ရရှိတဲ့အကြောင်းပြန်ဖြစ်ပါတယ်အဲ့ဒီနောက်ရှိပါကြီးကဒီလစဝင်ငွေနဲ့ရူပီ5ဘီလီယံပိုင်ဆိုင်နိုင်ဖို့ကမဖြစ်နိုင်တဲ့အကြောင်းရှင်းပြပေးပါတယ်ရှာဟမ်ကလည်းဒရာဂျီနဲ့ဒီအမှုကိုပိုတိရှင်နေဆိုရင်တော့တရားရုံးကိုတင်ဖို့ပြောလိုက်ပါတယ်အဲ့ဒီနောက်မှာပဲရှိပါကြီးဟာသူ့ပါတီရဲ့အများသူငါတည်ယူပို့ဆောင်ရေးကမ္ပဏီကဘတ်စကားရင်မောင်းဝင်တဲ့ကြောင်းသားအုပ်စုအများအပြားကြားမကြသေးခင်ကဖြစ်ပွားခဲ့တဲ့အဓိကရုံးဗီဒီယိုကိုပြသခဲ့ပါတယ်ရှာဟမ်ကရဲချုပ်ကိုအဓိကရုံးမှာအချင်းချင်းတိုက်ခိုက်စေပြီးတော့ဘာမှမလုပ်ဖို့ပြောတဲ့ဗီဒီယိုကိုလည်းပြသခဲ့ပါတယ်အဆိုပါဖြစ်ရကြောင်းရူပီငွေဘီလီယံပေါင်းများစွာတန်ဖိုးရှိတဲ့အသေးအပြောက်ဝင်တဲ့ဒဏ်ရာရတဲ့သူတွေအများအပြားဖြစ်ပေါ်စေခဲ့ကရုံးဝင်းဆန်ခတ်သူတွေရဲ့အသက်ကရောင်မှာဆုံးရှုံးစေခဲ့ပါတယ်အလုံးကအခြေအမြစ်မရှိတဲ့ဆွဆွဲမှုတွေဖြစ်ပြီးတော့ဘာမှမဟုတ်တဲ့အကြောင်းရှာဟမ်ကတော့ပြန်လဲရှိပါပါတယ်အဲ့ဒီနောက်သူကရေတောက်ဖို့အချိန်ခဏနာပါတယ်သူဟာထိလက်နေပုံရပြီးတော့ဆွဆွဲချက်တွေကိုတုံ့ပြန်ဖို့ဘာကိုမှမပြောနိုင်ပါဘူးအဲ့ဒီနောက်ဝန်ထမ်းတွေကိုကင်မရာပိတ်ဖို့အတွက်အမိန့်ပေးပါတယ်။သူ့ရဲ့လူတစ်ယောက်ကကြမ်းတမ်းစွာစတင်ပြုမှုခဲ့ပြီးရုံမြင့်တန်းကြအဖွဲ့တာဝေကိုထုတ်လွှင့်မှုအရက်တန့်ဖို့ပြောပါတယ်။ဘန်ဆေကသူတို့လုပ်သည်မအရာအလုံးကိုတိုက်ရိုက်ထုတ်လွှင့်နေလို့နိုင်ငံတော်ကလူဝိုင်းမြင်နိုင်တဲ့အကြောင်းပြောပါတယ်။ဒီစကားကိုကြားတော့မှပဲအဲ့ဒီလူကရုတ်တရက်ငိတ်သက်သွားခဲ့ပါတယ်။အဲ့ဒီနောက်ရှာဟမ်ဟာသူ့ဝန်ထမ်းတွေနဲ့ဘန်ဆေကိုအတန်လွင့်ခန်းကနေပြန်ဖို့ပြောလိုက်ပေမဲ့သူ့အခန်းထဲကနေမထွက်ခွာခင်မှာရှိပါကြီးကသူ့ကိုတားလိုက်ပြီးအရာအလုံးကိုပြည်သူအားရှင်းပြဖို့ပြောလိုက်ပါတယ်ရှာဟမ်ကအတန်တွင်းထားတဲ့အတန်ဖိုင်ဟာသူမဟုတ်ဘဲနဲ့တခြားသူတယောက်လိုအလီပိုင်ဖန်တီးလိုက်ပါတယ်ပြီးတော့ရှိပါကြီးကသူ့ကိုတိုက်ခိုက်ဖို့အတွက်တမင်လောက်ခဲ့တာပါလို့ဆွဆွဲပါတယ်အဲ့ဒီနောက်ဝန်ကြီးချုပ်ဖိရတဲ့အခက်ခဲတွေကိုနားလည်ဖို့ရှိပါကြီးကိုတရက်သာဝန်ကြီးချုပ်အဖြစ်လုပ်ဖို့အစဉ်ခေါ်ခဲ့ပါတယ်ရှိပါကြီးကလည်းဒီစကားကိုကြားလိုက်တော့အံ့အားသင့်သွားခဲ့ပြီးရှာဟမ်ရဲ့တွန်းပို့မှုကိုနောက်ဆုံးသဘောတူတဲ့အထိဖြစ်ခဲ့ပါတယ်အဲ့ဒီအခိုက်အတန့်မှာပဲလူဝိုင်းကသူ့ကိုအားပေးကြပါတယ်တစ်ဖက်မှာဆိုတော့ရှာဟမ်ဟာစိတ်ဆိုးပြီးချက်ချင်းပဲနေရာကနေထွက်သွားပါတယ်နောက်တနေ့ရှာဟမ်ကသူ့ရဲ့နှုတ်ထွက်စာအပြင်ရှိပါကြီးကိုတရားဝင်ဝန်ကြီးချုပ်အဖြစ်တရက်ခန့်အပ်ဖို့လွတ်တော်အမတ်တွေအားလုံးလက်မှတ်ရေးထိုးထားတဲ့စာတစောင်ကိုတင်သွင်းခဲ့ပါတယ်အချိန်ဖြုံးမနေတော့ဘဲနဲ့ရှိပါကြီးကဝန်ကြီးချုပ်ရဲ့အတွင်းရေးမှူးဘာဆဲကိုခေါ်ကချက်ချင်းအစီအဝေးလုပ်ဖို့ဝန်ကြီးဝေအကြီးအကဲဝေကိုစုခိုင်းလိုက်ပါတယ်နောက်ထပ်အချိန်မစွဲဘဲနဲ့သူတို့နိုင်ငံကိုစင်ရအောင်လုပ်ခဲ့တဲ့အဓိကအချက်၃ချက်ကိုချက်ချင်းရှင်းပြခဲ့ပါတယ်ဝင်ကြီးပဲအားလုံးကိုတနက်ရက်တွင်သူ့ရဲ့စပွဲပေါ်ကအရာရှိတွေရဲ့စွမ်းဆောင်ရည်နဲ့ပတ်သက်ပြီးအများပြည်သူစီကတိုင်ကြားချက်အားလုံးကိုယူလာဖို့ပြောပါရင်ဘန်စင်ကနမဲအားလုံးဟာဘာအတွက်လဲလို့မေးတဲ့အခါမှာတော့ရှီပါကြီးကသူတို့အားလုံးကိုဖြုတ်ပစ်မယ်လို့ပြန်ဖြစ်ပါရင်အဲ့ဒီနောက်ဆင်းရဲသားရက်ကွက်စီသွားခဲ့ပါရင်သူ့ရဲ့အမြင်အရဆိုတော့အစိုးရဟာပြည်သူတွေနေထိုင်ဖို့အတွက်နေရာအပါအဝင်ရဲရွာတွေအတွက်ပံ့ပိုးပေးရမှာဖြစ်ပြီးတော့သူ့နိုင်ငံမှာဆင်းရဲသားရက်ကွက်တွေကိုမမြင်ရှင်ဘူးလို့ဆိုပါရင်သူရောက်တာနဲ့ရက်ကွက်ကပေးတဲ့အင်ယာဝေအများစုကိုနိုင်ငံရေးသမားတွေကိုပေးပြီးတော့အလွဲတုံးစားလုပ်တယ်လို့တွေးရှိခဲ့ပြီးအဲ့ဒီဒေတာကအင်ချမ်းမြေလုပ်ငန်းရှင်ကိုချက်ချင်းအလုပ်ထုတ်ပြခဲ့ပါရင်စုစုပေါင်းယူနစ်1680မှာ20ပဲရက်ရွာစီရောက်ရှိခဲ့ပါရင်ဒါတင်မကတိပဲနဲ့ရက်ရွာကပေးခဲ့တဲ့အင်အလုံး20ကိုအလုံးမရှိလို့အင်လက်ခံသူကတခြားလူတွေကိုပြန်ငါးထားတာတွေးရှိခဲ့ပါရင်
Dajang Shiva Ji got Ratra Bido Ingo Tete Dwaka, Ingawiko Nento Kebari, Majaki Mawe, Duga Yuya Siko Dwalai P, Gonte Diosikani, Lele Mut, Chulonako, Trishi Kebari, Edina Duga, Gonte Mutlai Singo, Yotem Kebari, Media Kandidase, Shiva Ji got Lutishin Jar, Tainja Chen Nabakule, Tanaija Pinke Bido, Dugurai Dayak Kindway Kebari, Tainja Chen Nabaku, Quinlan, Chechen Sudo, Pramazo, Funko, Sumuyashi Kebari, Cordelugro. Sayongani Yashi de Wonsamu Nian Pimuna Patepi Tainjara Pibari, D Sayonga, Seawunye, Wonsamu Nikwe Muja, Tuyakali, Echeniga, Busu Dwake Jam Pibari, Edino Sea Won Tango Fung Bi Kanebari, Bido Seawan see a low tosa po bike bido, Galingo, Kutapu atua asato seawan dia shall be put bansego piovari, motosange piaso mune patepi long at the lakrega, Dumaya Nemiga Yeweha, Dumago, Tainja Chia Jumpian Chimashida Jan not have phone calls of Bugale Yashi Piamari, Edino Shiva Jiga Yego set with Bido Amune Yetapwega. Botago, a deep pupi and now, yeah, she go chatting a low tobari. Now tell phones at a lugro, John Wontema, a mute to be wego, and then now she had that the Lusulume also a jump, time jacket, jump to the apivari. Kamagons on a beyega, digitaku, bama malobine, Pietanako, no say nikibari. Daga, chili de Pietanaku, kulo duvido, Shiva jia, jungle, dwalai bi, Luyanga, we a diga yonja, Tayaya, jump to theako, dwatribari, Yerika, yes, a janjo bido, a soyane, kaima, the sesan yevi shida jar, Eddie Lusoeko, mapanya, pivari, Eddie be, yechosikale, quimpuchem, yakede, jump, pupiabari. Dago Jado, Shiva Jiga, Droniago, Chechi, a low topi body, Edina, Shiva Jia, Lumai, Kansan, Ya Ingo, Dandrai Bido, Gorain, Taikai Kebari, Edina, Alongo, Pansi Pivari, Nado, Shiva Jiga, Yonganzi, Pian Dwalai, Pituesiga, Tainjasa, we go Lekan Yashite, Ayashi, we are Nemesi, and the 2 years away upon my Tintara to Yamari, Edina, Ayashi, Litang, Natang, Aya, Longo, Yatugani, Topipo, Panseko, Mate Pivari, Nanson, Nine, 2 years at Tamakons on Kima. Wonji Chohang Shahamiani Ingo Dwake Bari, Agati Laisa Mu Taipei at Wonji San Ugo Kanke Bido, Nanso Ma Shiva Jiga, Pietana Aloye, Ayemye Pide, Shaham Go Pansi Ho, Yeweko Amei Bike Bari, Ditia Temabe Shiva Jiga, Shahama Pishin and Pietana Miasako Pishin and Kepi Mele, Duga, Dia Tebe Wonji Cho Pikera, Shaham Go Yeweka, Piano Bike B, Wonji Cho Yatugo Piane Piake Bari, Edina by Maro Shiva Ji in Piane Lama, Wianga the Cho Taikaida Kanke Bari. To attack Kayaniba Pipime, Gangsan, Lumion and Kevari, to go Tide Luga, Tweet Bido, Gekera Pipari, to Ga Shiva Shiko Tweedo, a Yango Pionipo Yavari, Edina Shiva Jiko Grand La Tweepo, Alongo Kokevari, Edina Tayaka Shiva Jia Kanakuga, Shoneko Dancing Po, No Bunet Lancha Livari, now the name of Be Shiva Ji, Tuya Chitu, Manjarine Tratibari, Yuaka Letama Osunele Tweet Bido, Shiva Jiko Tuyada Tue, a Yango Pioni Javari, Shiva Jia Jesu Jal Letama Viha Akusme. Sene in Chani de Jalu in a Sesan Siamalu Adobe, Asuyasi go Daya Yang Chananga, Amia Mimia Yana be Pilo, Jesu Tinejang, Popiade, Droya Kaupe, Dina Nikuba, Yula Bijavari, Tuya Chetu, Manjariga, the Chatu Elo, Shiva Jia, Jesu Tinjang, Takuku, Bishan Vime, Dumasima, Bama, Bisia, Mashilo, Wanani Kebari, Shiva Jiga, Dumaya Chechemetane, Yongjimuga Luebi, Bama Malu Abba, Bulo Pibari. Kana Ajamaro, QTV Yongo, Shaham Natale Luyanga, the show Yalalia, Taikai Kebari, Shiva Jija, Ashayarago, Duga, Lemakanebau, Yoma Shitumia, Alongo, Piasi Pibari, Shiva Jikole, the delayed Dwarati, Yanebari, Shiva Ji Amazon, Tuya Mipavika, Yotia, Pieta, Dwarati, Yene, Lesson, Mi Ajango, Tainjani Kebari, Telephone Line Nikale, Loma Lobau, Throw in the Inte, a Piakan, Tayade, Sokole, Dileabari, Majaki Maro, Suyaka, Sikan Popia, Dwaria Ingo, Pu Piapo, a Mate Tokebari, Daga Shiva Jia Puwako Dokaya Lotione, Shahamia Loya Bepibari, Sekuta Mukayubi, Ambian Lado, Piacine Pied, Ambian Pema, Tu Amina Apiko Twilabari, Shiva Jiga, Tu Apiko, Tu Amia Pionpia Tapo Piola Pi, the Chain Nemabe, Duga, Shahamia Loya Digo, Yeta Impune, Tia Yonganis, Amuku Piacin for Logime, Waneswanebe, Tuya Yue Cheko, Banzega, Tasi Kebari, Shiva Ji Loya Yaha, Ponte Pima Piacin and Tainzamu, a suit of Wee Pianebe, a Santa Dwale Melo Dugaro Piobari. Mengi Matamuri Alongo, a Santa Puatra, a Council Nilanga, Lame, Yuka Puema, Shiva Jigura, and Wuji Cho appear. A Yukan Pu, Pieta Jang, Piolaido, Shiva Jiga, Nangayego, Loma, same wind, Sade, Dwang Yensuari, Discago Jado, Banseka, Sipia, Dwakia, B, Diakani, Chechingo, Tratwakibari, not the name Banseka, Shiva Jia, Ingo, Piana Ket, B, Tugo, Taukan Lude, Jane Litti, Ditu in it, Tuya in Shima, Sounding Kibari, Banseka, Shiva Jigo, Wuji Cho appear, a Yukan Punet. Nangama Shide, Bitu Alo and Mulin Tepo account tape for people to Abiga, Lemashobao, Party Consant the Tom Yaka, Tuku, Party a Tailwimpo, Pico Shibime, Shiba Jiga, Galancia Alongo Yensu, be a Lala Shide Nangam one Tandiko, Yushede Niama, Pawi Melo, Pioja Kebari, Sapia Bido, Banseka, Tuku, Wunji Cho, Pianpo, Lue Belati, Mulin Tataleswaku, Piapo, Colabari, Samuel Kaya de, Consant the Out, Droye, Kanjamago, Bionle Bime, Consant the Out, Shiba Jimapo, Lakianti, Consantpo, Ajaji,
ယုံကြည်မှုပြောင်းစုံနေခဲ့ကြရတာဖြစ်ပါတယ်ရှိပါကြီးကသူ့ကိုဝန်ကြီးချုပ်အဖြစ်ရွေးခန့်ဖို့တောင်းဆိုတဲ့မတန်ဆွမ်းကောင်းလေးတယောက်နဲ့တွေ့ဆုံခဲ့ပါတယ်နောက်ဆုံးမှာတော့ယုံကြည်မှုအပြည့်နဲ့ရွေးကောက်ပွဲဝင်ဖို့သူကဆုံးဖြတ်လိုက်ပါတယ် သူရဲ့ခေါင်းဆောင်မှုမှာရှိပါကြီးကဝန်ကြီးအားလုံးကိုအရင်ကတရားဝန်ကြီးချုပ်ဖြစ်ခဲ့တော့ကအတိုင်းလှုပ်ဆောင်ဖို့ဖိတ်ခေါ်ခဲ့ပါတယ်အမားကိုအပြစ်ပေးပြီးတော့ပြည်သူ့ဝေကိုတရားမျှတမှုရရှိဖို့ဆောင်ရွက်ပေးမယ်လို့သူကဆိုပါတယ်သူရဲ့အစီအစဉ်တွေကိုပြည်သူ့ဝေစီချက်ချင်းတင်ပြပြီးတော့ပြည်ထနာကိုအများဆုံးတပတ်အတွင်းဖြည့်ရှင်းပေးမယ်လို့ဂရုပြုထားတာကြောင့်တိုင်ကြားဖို့ကိုမတွန
မခံနိုင်တဲ့ရှဟမ်ကိုကြောက်မဲ့ဖွေရဘုံခွဲတိုက်ခိုက်ရှင်ကနေစတင်ပြီးရှီဘာဂျီရဲ့ခေါင်းဆောင်မှုကိုစမ်းသပ်ဖို့နီလန်အမေမျိုးကိုပြုလုပ်ခဲ့ပါတယ်။နောက်ဆုံးမှာတော့နေဗယ်အတတီမှာအငွန့်၃အောင်ကြိုးစားခဲ့ပါတယ်။တ냐မှာတော့ရှီဘာဂျီတယောက်စီကဖုန်းဝင်လာခဲ့ပြီးလိုင်းမမီလို့အိမ်အပြင်ထွက်လာခဲ့ပါတယ်။အဲ့ဒီအချိန်သူ့ရဲ့အိမ်အထဲမှာတစုံတယောက်ဘုံထောင်ထားတဲ့အကြောင်းသတင်းရလိုက်ပြီးခဏကြာမှပဲဘုံပေါက်ကွဲတွားခဲ့ကမိဘနှစ်ပါးစလုံးကိုဆုံးရှုံးခဲ့ရပါတယ်။ဒီအဖြစ်အပျက်ကရှဟမ်ကိုသူ့ရဲ့နှလုံးသားထဲကနေနာကျင်စေခဲ့ပါတယ်။ရှီဘာဂျီဟာနောက်တစ်နေ့မှာရှဟမ်ရဲ့အိမ်ကိုတွားလိုက်ပြီးတော့သူ့ရဲ့မိဘဝေတိတ်ဆုံးမှုအတွက်လက်စားရှိမယ်လို့ကတိပေးခဲ့ပါတယ်။ဒီတဲ့ရင်ကနေပဲအတတီမှာဘုံပေါက်ကွဲမှုပြုလုပ်ရှင်းတဲ့အကြမ်းဖက်တိုက်ခိုက်မှုကိုစတင်ခဲ့တဲ့ရှဟမ်ကိုဒေါရဖြစ်စေခဲ့ပေမဲ့လည်းကန့်ကောက်ပြီးတော့ရှီဘာဂျီကအမြန်ဖြေရှင်းခဲ့ပြီးမတိပဲရှောင်ရှားနိုင်ခဲ့ပါတယ်။ဘုံတွေအားလုံးကိုရှင်းထုတ်လိုက်ပေမဲ့လည်းမိခွန်ထုတ်ခံခဲ့ရတဲ့အခါမှာတော့ရှဟမ်ကရှီဘာဂျီရဲ့လက်ကွက်တစ်ခုတာဖြစ်တဲ့ကြောင့်လီမာဘာနာဆွာပြောခဲ့ပြီးအတိုက်အခံ၃ပတ်တိညွန့်ပေါင်းအဖွဲကိုမကြိုက်လို့ဒီလိုလှုပ်တာလို့လဲဆွတ်ဆွဲခဲ့ပါတယ်။လွယ်ကူတဲ့နီလန်နဲ့ရှဟမ်ကိုတွားထီလို့မရမှန်းသိတော့ရှီဘာဂျီကရှဟမ်ကိုထောင်ချောက်စီဖို့ဆုံးဖြတ်လိုက်ပါတယ်။ရှဟမ်ကိုသူ့ရဲ့ယုံခန်းစီခေါ်တော်လိုက်ပြီးတော့သူ့လက်မောင်းသူပြစ်လိုက်ပါရင်ယုံခန်းကအဆောင်တွေဟာရှီဘာဂျီကိုတိုက်ခိုက်မှုကြောင့်ရှဟမ်ကိုချက်ချင်းပြစ်တတ်ခဲ့ပါရင်ရှီဘာဂျီကဒီလိုလုပ်ပြီးလို့အပြစ်ရှိတယ်လို့ခံစားမိပေမဲ့လူထုကိုအန်တရဲ့ပြုတ်နိုင်သူတွေရဲ့လက်ကနေနိုင်ငံကိုကယ်တင်ဖို့အတွက်လုပ်ရတာကြောင့်ဗန်ဆယ်ကသူ့ကိုထောက်ခံခဲ့ပါရင်အခင်းဖြစ်ပွားပြီးနောက်သူ့ကိုစေကူတမှုခံယူနေတော့မန်ဂျာရီကသူမအဖေနဲ့အတူရောက်လာပါရင်သူ့အဖေကရှီဘာဂျီနဲ့မန်ဂျာရီကိုကောင်းရှိပေးပါရင်အဲ့ဒီအချိန်မှာစပြီးရှီဘာဂျီဟာအစိုးရကိုတရားမျှတစွာနဲ့ဦးဆောင်ခဲ့ပါရင်ကြီးစုပေးကြပရိသတ်များအားလုံးကျေးဇူးအထူးတင်ရှိပါခင်ဗျာ။